Shwe Fan ye Taya Chikin Duro Zen Bang lo khmyar. Khu chin ya sa bi Dhamma Duda Doctor Ashin Sikina ho ja raw mwet daw Bawa phyaung chang de si de chang Taya raw apai 96 Taya raw ko na ja raw ma phit par khmyar. Bawa phyaung chang de si de chang A chang ni a myo myo pyo la ke. Ho 16 ne 10 dan မအောင်ခင်တိအကြောင်းလေးမဖြေခင်တိအကြောင်းလေးပေါ့လေပြောလာခဲ့တာအများပြောစရာတွေကတော့အများကြီးကြံနေပါလေတဲ့ဆယ်တန်းမတိုင်ခင်ကိုကြုံရတာတွေအများကြီးရှိတယ်ဟိုစကိုင်းမျိုးကြီး69ခုနှစ်ကမီလောင်တာမျိုးအဲလေးတန်းအောင်နဲ့နှစ်ကပြောစရာတွေကြံနေတယ်ဒီအတွေ့အကြုံတစ်ခုကြောင့်ကိုယ့်မှာအတိတရားတွေကရရသွားတာဘုံမုံတို့ရှစ်တန်းတော့က ပြီးလုံးကျဆန္ဒခံယူပွဲဆိုတာရှိတယ်ရှစ်တန်းကြောင်းသားတွေအဲမဲမဲဟိုအလုပ်တာတို့မဲယုံဆောင်ပေးရတာတို့နောက်သကောင်စီရင်ကောက်ပွဲတို့ရှစ်တန်းတော့ကဟိုတော့ရွာတွေမှာသွားပြီးသကောင်စီရင်ဒါဒီပြောစရာတွေတော့အများကြီးကြံနေတယ်ဒါပေမဲ့ခုပြောချင်တဲ့ ပြောချင်တာဆိုတာတဲ့ပြောဖို့စိတ်แท้ပေါ်လာတာလေးอ่ะเซรันผีบีบีอ๋อซิมถั่วดิเซรันผีบีတဲ့ตะคน 95ปุ๊ดไอ้ตรงจုံอ่ะดิกวยพ่อมุนุตรงอ่ะไม่สิ่งซูช่องเส้น5ป่ะเอเมทาส่วนยังตะแจอสัตติยาเพียงตะแจคว้นน่ะตะแจคว้นหลอกส่วนก็ซันอันตาอ้าก้อง ဘုံမုံတော့ငစိန်စားရမြားတာနွမ်းပါတဲ့အချိန်အမထဆာရမြားတဲ့တကြက်ဒါစံတပီးတကြက်69ပြားအခုခုဆိုတာနဲ့မပြောတော့ပါဘူးလေအဲ့ဒါနေရာဖြစ်သွားတာလည်းလို့ကွမှတ်မိသေးတယ်ဆယ်တန်းဖြီးပြီးအလုတ်ကတအားလှုပ်ချင်တဲ့ဘုံမုံကတအားလှုပ်ချင်နေဆိုတာတဲ့အိမ်မကူကအိမ်မိသားစုကအလုတ်လုံရင်းနဲ့ကြောင်းတက်ရတာ ကျောင်းတက်ရင်လည်းအလုပ်လုပ်ရတာ။နောက်အလုပ်ကိုလည်းဝါသနာပါတယ်အလုပ်ကိုလည်းပြောတယ်။အဓိကတော့မေတော်ကြီးပေါ့အမေပေါ့။အမေကအလုပ်နဲ့လက်နဲ့ကိုမပြဘူး။အိုးမုတ်မလုပ်ဘူးတဲ့မုတ်မရှိအောင်ကိုလုပ်တယ်။ဆန်နဲ့လုတာတမျိုး။ဂျုံနဲ့လုတာတမျိုး။ကောင်းချင်းနဲ့လုတာတမျိုး။အဲ့လိုလုပ်နေရှိတယ်။နောက်အလုပ်လုပ်ချင်တဲ့စီးပွားလက်ရှင့်ဖြစ်ချင်တဲ့ပတ်ဆိုင်လည်းရချင်တယ်ပေါ့လ
aku, ame ye ama, baru aci dua muira. Aku mewutam, aku rau mewutam. Tu nak duduk eh, saya dah. Tu aja agak dia, pemu ne, pemu orang ni nak duduk pi aja. Tak ini ni jadi ni ku ye mana? Wan dah matuda, apa ini dah matuda? Tak ini ni jadi ni ku ye mana? Ara, aku mau biar mian lah, aku lu biar macam tu. Sandiwi ngaji apa dah? Sandiwi ngaji apa dah? Tahu, bukan ngaji apa dah tahu orang tu dalam matan ni mau. Tu cakap ngaji ni ngaji apa dah tu? ชิซาหลอกเด็ดตัวละโหตะจักกะนี่งาจักผิดตามางาซาเด็ดละกูก็ชิซาหลอกเด็ดตัวละมะคะนายญาเราเนี่ยละลงนะบิ๊ดอคึกกาละตะคู่เนี่ยอจองโซ่เดกองเนี่ยมะเปียวเว้เนี่ยอภิมันเปียวเองพะมุนโนสะไกงะยะหันตางาติละชินีเดตะนอกว่ะมะยาบิมะยาเราเดนี่ตะนอกมะยาบิมะยา นะสกายอ่ะซันได้ไม่ถั่วถั่วเลยก้าวมุรบีอ่ะก้าวมุรอินบีถั่วเดลิงก์ 50 เดนบ่นี่ดิลูกกะลีเปียวๆเอ้าไปถั่วนะโหชุยบูเวลกะอยู่กะเลยเอ้อซันก็ตะมุ่นเนเนตะมุ่นเนไม่จ่อวาวุไม่เตยหาวุดิติยันตังกาดิอั่วจาတော့บาหลุดตรงซอတော့ตะบ้ากูงาบีล่ะไม่หลอกเลยไม่เตยกวนไปดิ โอ้จ้องได้จ้องได้ดีจ้ะတော့บาชอกหลวนเนี่ยบาไม่เปียวตัดบ่อู้ไอ้หลอกทีเดพ่อมุนเนาะไม่ติ
အဲ့ဒါနဲ့စကလုံးရင်ရင်ကြီးကြီးပြောရင်တော့တမျိုးပေါ့လေလွယ်လွယ်ပြောလိုက်ရင်တော့ဆမ်းမောင်ခူချဆမ်းမောင်ခူချဆန်နေကျွေးကျင်လို့ပါသခိုင်းတောင်ကြီးသခိုင်းမျိုးကစဘာလည်းမထွက်ဆန်လည်းမထွက်အကုန်လုံးပိတ်ထားတော့တယ်လို့မရဟိုးဝက်လက်နဲ့ဒီဟွာနဲ့သခိုင်းနဲ့ကြားတယ်ခိတ်တောင်မမတ်မိတော့ပေါ့လာတော့လာဘာရွာတာကြီးလားဘာလားအဲ့ဒီခိတ်ကနေတော့ပိတ်ဖမ်းညာလားမောင်ခူဆိုရင်ခုန်ဖမ်းတော့ဘုံမုံတို့မောင်ကိုချတာဗာနဲ့ချတုံးဆိုတော့ယထာနဲ့ချညနေ၄နာရီ၄နာရီ15ဆိုရင်မန်းလေးကယထာထွက်ဘုံမုံတို့စကိုင်းရောက်လာတဲ့အချိန်ကျမှစကိုင်းရဖြတ်တယ်ဖြတ်တယ်ပြီးတော့အိုးဟိုရောက်သွားတယ်ပဲလေခင်ဦးရောက်သွားရွှေဘိုကျော်သွားခင်ဦးရောက်ညမိုးချုပ်ရောက်ညမောင်တောင်ရောက်သွားပြီးတော့ခဏတစ်ဖြုတ်နာဆန်နေပါလေယူဟိုမြေကြီးနာဆုံလာတယ်ယထာအချင်းတော့မမှန်မိဘူးအဲ့ဒီကတင်လိုက်လို့ရှိရင်မနေ့၄နိုင်တော့စကိုင်းပြန်ရောက်တယ်အာဆန်နေပြီမောင်ခိုတင်ပါတယ်ဆိုမှတော့အတင်းအရမထိုးထည့်ရတာမို့ဒီဆန်အဲ့တုန်းကတော့၃တင်းဝင်အိတ်တောင်ရှိတယ်ဘုံဘုံတော့နောက်၂တင်းခွဲအိတ်ခုမှ၃တင်းခွဲအိတ်တွေဖြစ်သွားတယ်ဒီဂိုက်300-400လောက်ကိုဆန်အိတ်ကိုယထာလာမှထမ်းရတာယထာမလာခင်ဘူရာမှာဆန်အိတ်ထားလို့မရအောင်ဖမ်းတော့ဖမ်းတာရာအီဘိုလီကျောင်းသားလဲကျောင်းသားဆယ်တန်းကျောင်းသားဖြည်ပြီးကိုကျောင်းကိုတိဆံမောင်ခိုလောက်တော့ဖုံဖုံတို့အဖွဲကထုံးဖို့ကဥဖိုချမ်းနဲ့အကိုကြီးပါပဲဒါအားလဲဟိုကိုဘော်လဲဆောင်းလျှောက်ပါတယ်ခုတော့မရှိချာတော့တော့တရှိကြီးလွယ်နေဆံမောင်ခိုကျန်းတော့တော်သေးတယ်ဖုံဖုံကတော့ခုတ်တော့မလို့သူကဖမိုးအသစ်လိုက်တဲ့ဆံမောင်ကိုအဖွဲသူအဖွဲရှိတယ်၄၅၆ယောက်ဖမိုးကငယ်ဆုံးပေါ့လေအသစ်လည်းအသစ်တကားဟေ့ယထာလာတော့မယ်သွားစို့ဆိုတော့ဖမိုးဘာသွားလုံတော့ဆိုစကိုင်းပူထားယထာလက်မှတ်သွားဝယ်နေတယ်အဲ့တော့ဟုတ်ကဲ့ဟုတ်ကဲ့လာမယ်ကိုကြီးဆိုဟေ့ကောလာလေးကွာဟုတ်ကဲ့ကိုဘိုးချမ်းလာမယ်ဘာလုံတာယထာလက်မှတ်ဝယ်တော့ဘီကံကောင်းလို့ကိုဘိုးဆွဲခေါ်တာဆံမောင်ခူချပါတယ်ဆိုမှမင်းယထာလက်မှတ်ဝယ်စည်းချင်တာလားတဲ့မသိဘူးလေအတွေ့အကြုံဒီចောင်းသားစိတ်နဲ့အပြင်စိတ်နဲ့ကအဲ့လူတွေပဲတခြားလားလို့အံ့ဩသွားတာဖုံဖုံဟာယထာလက်မှတ်မဝယ်ဘဲနဲ့သွားရင်ခိုးခိုးခိုးစီတယ်ဖြစ်မှာပေါ့လို့အဲ့လူကြောက်ကြောက်နဲ့ပြောတာဩမောင်ခိုးတော့ခိုးချနေမှာတော့ယထာလက်မှတ်လောက်များกว่าဆိုတော့ဒါပေမဲ့ဖုံဖုံစိတ်ထဲမှာငါအကျွေးရှိသွားပြီဒီမိယထာနဲ့ပတ်သက်ပြီးငါအကျွေးရှိသွားပြီကိုအင်ဂျင်နီယာဖြစ်တော့မိထားနဲ့ပတ်သက်ပြီးကူကက်လုပ်ပေးပါလေအဲ့လိုမျိုးပတ်စံမျိုးပဲနဲ့လုပ်ပေးတာလေရှိပါလေယထာနဲ့ပတ်သက်ပြီးတော့ယထာလန်းလို့ပါငါအကျွေးရှိတော့ငါခိုးစည်းတယ်ဆိုဖမိုးငါဘာတီလာလုံအောင်နေတယ်လေအင်ဂျင်နီယာဖြစ်လဲငါဘာတီလာလုံအောင်နေတာအဲ့ဒါဘလို့မှစိတ်ထဲကမကောင်းထားပါဒါကတော့အခုကုန်ကိုဖော်တယ်ဖြစ်နေမှာတွားကြရောအတွေ့အကြုံကလည်းမရှိခေါမိုးပေါ်လိုက်ရတာပရမစတဲ့တော့တုံဦးနေတာယထာခေါမိုးပေါ်လိုက်ရတာလိုက်ပြီးတော့သူကဒီအဖွဲနဲ့ဟိုးပဲမုတ်ဆိုးကြုံလို့ဘာလို့ကြတော့အဲ့ဒီဘူဓာတွေကအဖွဲနဲ့ရံဖြစ်ကြတာတောင်ရှိသေးအောက်ကဂဲနဲ့ထူတာယထာထွက်ပြီဆိုရင်အဲ့တော့ဓာတ်ကလည်းလွယ်သွားရသေးတယ်ခါးကြတယ်လွယ်အိတ်ကလည်းလွယ်သွားပြီလွယ်အိတ်ထဲလည်းလောက်လေးกว่าလည်းထည့်ရတယ်လေးกว่าလည်းလောက်စလုံးနေဒါပေမဲ့ယထာထွက်ပြီဆိုမပူဘူးလေ။ဂဲလာမှန်ဖို့မလွယ်ဘူး။မှန်ရင်လည်းသူအချိန်နဲ့တော့မနာဘူး။ဒီယထာခေါမိုးပေါ်ပြင်တော့ကြတော့ကျွမ်းသွားတယ်။ယထာခေါမိုးပေါ်မှာအားပြေးလိုက်လွားလိုက်ပြေးလိုက်လွားလိုက်ပဲ။ဆမောင်ကိုချရတာပြင်မှန်းပါတယ်။ဒါ16နှစ်သားဆိုတော့ထားနိုင်ပို့နိုင်တဲ့အရွယ်ဆိုလို့တော်သေးတယ်။အဲဒါတောင်မှကိုကပတ်စံရကျင်လို့ဆိုတာထက်ကိုရကိုရွာလူတွေထမင်းဈေးပေါ်ပဆန်ဈေးပေါ်ပေါ်နဲ့စားစီကျင်လို့ဖုံမုံမနဲ့၄နာရီဆိုရောက်လို့ရှိရင်လိန်နဲ့ဝေလီဝင်နေဘသူမှမသိခင်လိန်ငါပြီးတော့အိမ်တိုက်အဲအိမ်မှာဆန်နေရပုံထားပုံထားလို့လည်းမရဘူးလေအိတ်ဒီပြန်လှည့်ပြီးလှုပ်ရတော့ဖုံမုံခမဲတော်ကြီးဦးအောင်တန်းကလည်းသူလည်းသူ့တောင်ဝင်နဲ့သူသွားတာ
Sangaya yenna said the lad, the hardly do bianla. Hey, this is a very hardy. I mean, it rather than me, Ohio. Palu don't so raw. Sandy to me alone and paid had a bema moyali, Pomono yawn, you rally. Second down, you got Madena, and the rest in the pony did an eh. Yawn yara, woe. Yet here you are the yard, a little thing, bro. Sandy had Asia, and Ali young. A pin, I mean, a yap, you balloon shit, I don't so raw. โหลาดอดอยาดาจีโดเบนาเนะบดุไอ้ไก่กะเกษิเดเกษิเดพั้นเนะไก่อภิยะบาลุดาดอซอรอภิยะมิ้วเนะกองซีซอไอ้มาพั้นน่ะอภิยะพั้นเนะกาลังกะตางะยะถาลังกะหมอกขูจาเลยเอ็งยောက်ดอตุยดะตะค้อนอจาไล่มิเดอเมยเนะลูรีดุกะยောက်น่ะยัดเทยัวเดมาซ้าเตียมามะชิเดตัวะช่องพั้นนี่หังกะพั้นจิโลพั้นอะมะบะพั้นไคลุพั้นอะอะโลเปียเนนอะโลมะลุเนะงาแหนเมเป็ดเมอเมยเก ขมဲรอยาไอ้ดอกอภัยอ่ะပြောเลยงาน่ําเมเป็ดเมงากูงาพั้นนี่ပြီးတော့ငါအိမ်ဆိုင်မောင်ခိုချနေတော့ဘယ်ကောင်းပါတော့ဘယ်မှာဖမ်းတာတော့ဟဲ့ဟိုမှာဝက်လက်နဲ့စကိုင်းခိတ်မှာဖမ်းတာပေါ့အေးမှတ်တာတော့အဲ့ဒီခိတ်မှာဖမ်းအိမ်မှာမဖမ်းနဲ့ဟောဒါလေးတွေတွေ့ခဲ့ကြုံနေရတာဟာဖုံဖုံအတွက်အတိတရားတွေကတော့အများကြီးတိုးတယ် โอ้โลกอีมาดิโลชื่อบาล่ะกูหากูกูหากูโหดีเนี่ยมาซัดไล่ลงไปว่ามาบ่กูหากูกูหากูอภิยะสัมมังคูพานเนี่ยต้าหมองคูฉะอะนี่ดิลูกต้าพะမျိုးเลยชื่อบาล่ะกูกูหากูผิดมิดาบ่ดิอโลกอีมาบลูอีเลยบ่กูกะลีอยวยก็ซะช่องเนี่ยสู้กะลีเวทาวบ่ติ่ดอติ่ดเลยลูกจี้โลไม่ติดอูเลย ก็ตั่วจีบ่าวยีเสียอีอภิยะพั้นเนี่ยต้าหมองโคฉะเลยดิอ๋ออันเสียงก้องเลยตะโลกอีอ่ะแต่แม้พมุงก็รออะไรเฉยมาอลุลุชินาเยปะสันวินวยยาจินาเยตมะอาซีวะกูขုံกูอากูท่านกูยงพี่รอโหหมองโคฉะโลตมะอาซีวะห่มบ่ห่มสุดาจ้ะรอพมุงโนบายเนี่ยไม่ใส่มุดิดาบายตุอุบะรีโหลบ่ารู้สุดาเนี่ยกูเล่นน้ําเลยบ่าว อ๋ออภิยะพั้นบีต้าหมองคูฉะได้ขิจี้มาพ่อมงอ่ะหลุผิดแค่อ่ะไอ้ด่านี้ดอดๆอ่อนอ๋อเลยน้องมีทะเนี่ยแหละจုံว่าดาเปล่ายินเนาะแหละเปลี่ยนมาบาเลยมีบะชาจุยดาบะมีบะชาจุยดาแท้ญีกุมองน้องมาดิชาจุยดาแท้มีต้าสุชาจุยดาแท้กูเนี่ยกูหยวาเด้ก็ซันตะบีโกตรุอเปลี่ยนเวงาแจ่ซวยพ่อมงหัวเวไล่เนี่ย 2 ที่มาเล่จักไม่เจออูตรุเปลี่ยนยอมน่ะตะบี้กูตะแจ๊ดตะตายเลยละเผ่อีลีกว่าตะตาเลยไอ้นั่นละเผ่อีตะขวดมาตะไม้ดิดีสิทธิ์เนี่ยบาเว้กูอ่ะดีสิทธิ์เนี่ยบาเว้สัมมังกูชะได้อึดจုံเนี่ยก็ยะถาขอมมุบ่ดิยันผิดจ่าดาดิยอเผ่ไว้นี่ยอเผ่ไว้นี่ย้ายจักไม่ย้ายป่าวพ่อมอดตั้วจิจี้ดาดอจี้ได้อนาคตเยอูเลยตะคันมัดมีดิยันผิดบีเผ่ไว้มาสกาไม่บีขอมมุบ่ยันผิดโทนี่จ้ะลุ ตะกระเดโทรดาหมูโทรโลจะเอาตัวละเต็มแม่หาเลยอนาเราไม่กัดดอกนอกจ้ะเอปิ่นมันนี่ตะเยตวันตะเยนาเปลี่ยนตะเยตวันตะเยนาเปลี่ยนนอกจ้ะเรานาก็ไม่นาดอกสังฆะเนเนะนี่อลุผิดดอกตาปิ่นมันไอ้เปี่ยวตัวละขอมูบ่ตะดงก็รอลีก้านี่ตัดดาบะเดนบอกก็นี่ตัดไล่ตาบ่เลยนาก็ซวยไอ้เนี่ยตาปิ่นมันมีไอ้เปี่ยวตัวละพ่อมึงน่ะคินอุบูดายอกโกไหนลองเนี่ยดูได้ยอกตา ตะคู่တော့အကျင့်သိနေပေါ်ဘူးဆိုတဲ့အတန်ပေါ့လေသူကအိုးအိုးဆွဲတာကထွက်ခံနေမှဆွဲတာလေဝင်မယ်ဆိုပဲဆွဲမှာတော့ဝင်မယ်ဆိုဟိုးအဝေးကြီးကလေးကသူ့အတန်တမျိုးလေပေါ်ဘူးဆိုတော့ဟာဒါပါလေယထာထွက်တာပါလားငါအိပ်ပျော်သွားတာပါလားပေါ့ဒီယထာခေါမိုးပေါ်လိုက်တာဘယ်လောက်ထိကြွားအောင်ဆိုခေါမိုးပေါ်မှာကိုအိတ်တက်သွားတာအဲ့ဒါနဲ့ ကြည့်လိုက်တော့လာလာယထာဒုတ်ဒုတ်ဒုတ်နဲ့ထွက်နေပြီအသွမ်းမလို့တော်သေးတာပေါ့ဟာကြည့်လိုက်တော့ဟာခင်ဦးဆိုတဲ့ဆိုင်ဘုတ်ကြီးတွေ့တာအထွက်တဇောင်းဆိုင်ဘုတ်ဟာရောက်ပြီးဟာငါယထာထွက်နေပြီဒုက္ခပဲဆိုတော့စင်းစရာဘယ်လိုလုပ်လေကားရှာလို့ရအောင်အဲ့ယထာထွက်မောင်းနေတော့ယထာဘောခေါင်းကြတာအခုခပတ်ပတ်ပြီးခါနာနေတယ်ဆိုအဲ့ဒါအဲ့ဒါတစ်ခါလေခါနာတာပေါ့လေဩငါမိဘလုတ်ကျွေးခ
ောက်ရိုးကဆန့်စည်းပိုးပိုးနဲ့ရအောင်
ငါလုတ်ကျွေးခဲ့တာလို့ကိုယ့်ကိုခါနာတာကိုအကြောင်းပြုပြီးပြန်ဝန်တာဟိုမဟုတ်တဲ့လို့ခါနာတာမှမဟုတ်ဘူးအကုသိုလ်လို့ခါနာတာမှမဟုတ်ဘူးအဲ့ဒါလိုမျိုးဖုံဖုံကဒီစီးပွားရှာရင်းတဲ့ကိုသူများအတွက်သူများအတွက်ဆိုတာစိတ်ထဲကထဲခဲ့တော့ကိုကြုံရတာတွေပြန်အမှားရပြီးတော့စိတ်ထဲပြန်ကြည်နူးရတာပေါ့ဟိုမောင်ခိုးဆိုတာကြီးအကုသိုလ်လားကုသိုလ်လားတော့ကိုမသိဘူးလေကိုကဆန်ခက်နေတဲ့သူ
မိုးရီရွာရောဟိအညာမိုးအပြံမှန်မှတ်မိသေးတယ်ဆိုင်အိတ်တွေကတော့အဲ့ဒီယထာတွဲပေါ်ပြစ်တင်ပြစ်တင်တော့လေတနာပါတယ်မောင်နေမဲမဲလေးမိထာမိမမရှိဆိုင်အိတ်တွေကဲတော့မူပါဘူးကလေးပြီနေတယ်ရောဘာတွေရောအော်ကြတာကိုလည်းဖယ်တက်နိုင်မကိုနောက်ကဓာမိုးပြီးခိုင်းတာဟေ့အောင်မင်းထမ်းတွန်းတင်မုတ်ကလေးတွေနဲ့မင်းနဲ့ပါဆိုင်တော့ဟုတ်လေတကားပေါက်ကိုအတင်းဖိတာအောက်ကလည်းဖုံဖုံနဲ့တွန်းတင်နေဟာရီနဲ့လေကရိယာလေးနဲ့တွန်းတင်တကားပွင့်သွားပြီဆိုရင်အဲ့ဒီအဖိုးချမ်းကြီးကအခေါင်းကြီးနဲ့ရှိုးဝင်ရှိုးဝင်ပြီးတော့ဓာကြီးနဲ့ဟေ့ဘလူမပါကြတော့ဘာဖြစ်တော့ဘာညာဆိုသူကကြမ်းတာတော်တော်စိတ်မကောင်းမှုလေကိုကဒီလိုဖွင့်နေပေါင်ပြီးဒီလိုလုံနေရတော့စိတ်မကောင်းပေမဲ့လေတစ်ဖက်ကကုသိုလ်ရအောင်ဆန်ရောင်းချင်တာဟုတ်ဓာကြမ်းတာနဲ့ဓာကြမ်းတာနဲ့ဖုံဖုံဘုရားကြမ်းတာမဟုတ်အဲ့လူနေမှုကြီးကကြမ်းတာနောက်ဆုံးပြစ်ချအမလေးချတော့ပေါ်ပြီးနေပါပြီကျိုးပါပြီတော့အမလေးကလေးပြီးနေပါတယ်တော်တယ်ရောအဲ့ဒါတွေရောခုထိပြန်ကြအဲ့ဒါတွေတော့စိတ်မကောင်းယထာဘောဆန်တင်ပြီးရင်တော့ဘုံဘုံတို့ကတခြားနေရာလိုက်တာစကိုင်းကြမှာအဲရထောင်လောက်ရောက်ရင်စကိုင်းဆင်းမယ်ဆိုရင်ဘုံဘုံတို့ကအဲ့ဒီကြမှာယထာတွေ့တဲ့ပြန်ဝင်ပြီးတော့မိမိတင်ထားတာပေါ့လေပြီးကြမှာတွန့်ချတွန့်ချလောက်ရတာစုံပါလေနောက်ကြမှာမော်လမြိုင်ဘက်ကနေပြီးတော့ဟိုယူရီးယားမောင်ခိုးလောက်တာလေးတွေပါပျော်ပြအောင်မိုးရရွာတော့ကွယ်ဘုံမုံတို့တွဲနှစ်ခုကြားထဲမှာတန်ဖလက်ပြားလေးတွေရှိတယ်ကြုံကြက်ကြုံကြက်နဲ့ချိတ်တဲ့အပေါ်မှာအမှန်ကတော့မြို့ဘက်ယထာတွေဆိုရင်ဒါလမ်းလျှောက်သွားလို့ရအောင်တစ်ဖက်ကမပါဘူးတစ်ဖက်ကပါတယ်ညီကိုနှစ်ယောက်အဲ့ဒီကြားထဲမှာမိုးခိုးတက်တာရင်ထိုင်နေရင်နဲ့ဖက်ပြီးတော့ပြန်လာကြတာကြုံကြက်ကြုံကြက်မိုးကအေးဂျလုံးဂျလက်ဂျလုံးဂျလက်နဲ့ကင်လာတာအိမ်ငိုက်တာပေါ့ပင်မန်းတို့ပြုတ်ကြတာဘုံဘုံအယထာတွဲသွားနေတဲ့အချိန်မှာနှစ်ယောက်ညီကိုနှစ်ယောက်ထိုင်နေကြတာအိတ်ငိုက်တာသူလည်းငိုက်ကိုလည်းငိုက်ပေါ့ဘုံဆိုအိတ်တွဲကြတယ်ပြုတ်ကြဓမ္မကံကောင်းကျင်တော့အကိုလုံးတဲ့လူကဂုဘိုးဆွဲထားလို့ဟိုအောက်ကချိတ်ထားတဲ့ဂလုတ်ပေါ်မှာတင်းရင်းနေတာကဲဟောပါဘူးစိတ်မပူပါနဲ့မသေးလို့ယထာမချိတ်လို့ခုတွေးနေရတာပဲအော်အဲ့ဒါလေးမှတ်မိတယ်အခုဂျေဇူးလည်းကြီးပါတယ်သူတော့မှတ်မိမှတ်မိတော့မသိဘူးကိုကတော့မှတ်မိနေတာ哦အဲ့ဒီမှာစိတ်တည်းပါဖြစ်လဲဆိုတော့ငါသိမဲ့ဟာမသိဘူးဒီတော့ဝိဓိပဌာန်းနဲ့ကုသိုလ်ကောင်းမှုလုပ်နေတာအကုသိုလ်မဖြစ်အောင်နေနေတာတော့အချိန်ရလာပြီကိုဘုရားသာဆိုရင်နေတော့ပြန်လာတော့ငါမသိဘူးငါမသိတာဘာလုပ်ဖို့လဲတရားထူရဖို့ငါမသိတာဘာလုပ်ဖို့လဲကုသိုလ်များများလုပ်ဖို့ငါမသိတာဘာလို့ဖို့လဲစိတ်ကောင်းလေးမွေးဖို့အဲအဲ့ဒါလေးကိုစိတ်ကပြောင်းသွားတယ်ဘုံဘုံဘဝမှာအဲ့ဒါလေးကတော်တော်မှတ်မိတယ်ဘဝဖြောင်းဖြောင်းတစည်းတစောင်းလေးမှာတော့ဒါကိုထဲ့ကိုထဲ့ကိုပြောချင်နေတာတရားဟောတဲ့ထဲလေးထဲ့ထဲ့ပြောပါတယ်လူတယောက်မှာအခက်ခဲကြုံသွားလို့သိပြီဆိုပါသူကင်ဒီထားပေါ်ကြာလို့ကိုမသိဘူးဆိုတာကိုကစိတ်ကောင်းအလွန်သူများထက်တောင်းမွေးဖို့တရားထူရဖို့ကုသိုလ်တွေအများကြီးလုပ်ဖို့လို့အဲ့ဒီအသည့်လေးဘုံဘုံဝင်လာကောင်းကောင်းပဲနေဖို့ကောင်းကောင်းပဲနေဖို့ဆိုတော့စိတ်တက်ကလေးပေါ်လာတယ်။ ਉਹ ဒီမှာအချိန်နဲ့ပိုင်းပြီးပျော့ပြလို့ပေါ့လေ။မိနစ်20လောက်ပဲဒီမှာပျော့ပျော့ပြနေလို့တစ်မျိုးတစ်မျိုး။အမှန်ကဒီဆံမုံခုကူးတာနဲ့ပတ်သက်ပြီးတော့ဖုံဖုံမဘဝဖြောက်အောင်တစီတစောင်းပေါ်လာတာအများကြီးပဲအသိဉာဏ်လေး။စိုးစိုးကကိုစည်းဘွားရေးကိုရှာဓာတ်တလက်နဲ့သူများ6တောက်ကြိုးကြိုးဘာလို့လို့အတင်းမောင်ခုလောက်ရတဲ့ကျန်းတဲ့ဘဝသူလည်းပဲသူခိပညာမတက်သူအတန်းပညာမတက်တော့ဒီလိုလောက်ရတာဖုံဖုံတို့ကြတော့အတန်းပညာတက်ပြီမဲ့လို့ဒီလူတွေနဲ့ပေါင်းပြီးဒီလိုလောက်ရတာစသည်အဖြစ်ပေါ်အများကြီးအတွေ့အကြုံရခဲ့တယ်တသလုံးအတွက်တသလုံးအတွက်တန်ဖိုးမဖြတ်နိုင်အောင်အတွေ့အကြုံတွေရခဲ့တယ်နောက်ဆုံးတော့အဲ့ဒီယထာကြတဲ့ကြမသေးတာကိုကိုကိုတော့ခမြောင်မြောက်ပြောရင်တရားထူရဖို့ခမြောင်မြောက်ပြောရင်သူများအတွက်ကောင်းအောင်လုပ်ဖို့ဆန်ရှားလို့မောင်ခူလောက်တာတောင်မှဘုံမုံကကိုစည်းဘွားကိုရှာတာတောင်သူများအတွက်ပဲရှာပေးတာအဲ့ဒါလိုစိတ်ဓာတ်တွေဟာအဲ့ဒီအရွယ်မှာကလေးကပေါ်ခဲ့တယ်
အဲ့ဒီလိုပေါ်ခဲ့တဲ့အတ္တိတရားကြောင့်အဲ့ဒီစိတ်ဓာတ်မျိုးကြောင့်ပဲဖုံဖုံဘဝကိုဖြောင်းဖြောင်းလာတယ်လို့တွေ့တာ။ဘာမသိညာမသိဆိုတဲ့အရွယ်လိုပြောရအောင်16နှစ်သားကတောင်မှအများအတွက်ဒီလိုလုပ်ခဲ့သေးတာပဲ။ပြင်းမှန်းခံပြီးတော့လုပ်ခဲ့သေးတာပဲ။ဒီလိုနည်းနည်းလေးအတ္တိညာရှိလို့တိတက်လာတဲ့အခါမှာကိုယ်အလုပ်ကိုလုပ်ရင်းနဲ့ကိုယ်စည်းဝါးကိုရှာရင်းနဲ့အများအတွက်လုပ်
Di say that you did the mu win la lo pomonga, but what pion la de lo bion a man. At the lobe, what pion dungeon at Dudeha, di say that the ya lady, ya bido, go see what go sha, then he bion go di la go the madi, go bina go chin yeneve, to miago kuni, song shong nine day, to rog only pie, loya kyi bandai, lankai nine day, to rog only, pija vazi gong the dee.